မင်္ဂလာပါ EV's Kitchen ကနေပြန်လည်ကြိုဆိုပါရစေ။ਮੈကဒီနေ့မှာတော့ Pipette Cupcake လို့ခေါ်တဲ့ဒါsyrup လေးတွေထည့်ထားတဲ့ cupcake လုပ်နည်းလေးကိုပေါ့နော်။ਮੈကပြန်ပြီးတော့မျှဝေပေးမယ်။ဒီ cupcake မှာဆိုလို့ရှိရင်မဲအရင်တုန်းကမျှဝေခဲ့ဘူးတဲ့ double chocolate cupcake ဆိုတာလေ။အဲ့ဒီနည်းလေးကိုမဲကပြန်ပြီးတော့သုံးထားတယ်။ဒါပေမဲ့သူ့ရဲ့သုံးတဲ့ cream ကိုကြတော့ chocolate မဟုတ်ဘဲနဲ့မဲက whipping cream နဲ့သုံးမယ်။အဲ့ဒါကိုမှမဲက rose syrup အရသာလေးထည့်မယ်။ပြီးရင်အပေါ်မှာဖြန်းတဲ့ syrup ကိုပါမဲကဒါအသေးပုံလေးနဲ့ပေါ့နော်။အခုနောက်ပိုင်းမှာတချို့တွေလောက်ကြရလေအဲ့ဒါမျိုးလေးစားကန်လေးမှာ cupcake ပေါ်မှာနည်းနည်းလေးအရေးလေးညှစ်လိုက်လို့ရှင်ပို့ပြီးတော့အရသာကို enhance ဖြစ်တာပေါ့နော်အဲ့တော့ February လဆိုတော့ဒီလနဲ့ light ဖက်မဲ့ cupcake ကလေးကိုမဲကရွေးချယ်ပြီးတော့ဒီ design လေးလုပ်မယ်ဆိုပြီးတော့မဲစီစဉ်ပြစ်တယ်ပါဝင်ပစ္စည်းတွေကိုလည်းမဲပြောပြပေးသွားမယ်ဒီဟာဆိုလို့ရှိရင်လုံနည်းကလည်းမခက်ဖ ೇನೆ လွယ်ကူကူလုပ်လို့ရတာမို့လို့အကုန်လုံးပဲအလွယ်တကူလိုက်လုပ်နိုင်မယ်လို့မဲယုံကြည်ပါတယ်အခုစပြီးတော့မဲတို့ကြည့်ကြမယ်နော်အခုမဲကလိုတဲ့ပစ္စည်းကိုစပြောပေးမယ်နော်ဒီမှာဆိုလို့ရှိရင်စုစုပေါင်းကဒါအုပ်စု3ခုဆိုပြီးခွဲမယ်ဒီကောင်ကဆိုလို့ရှိရင် dry ingredient ပေါ့နော်အဲ့ဒါမှာဆိုလို့ရှိရင် self raising flour ပါမယ်ဒါက140 gram ပေါ့နော်ပြီးလို့ရှိရင်ကိုကိုမှုန့်ပါမယ်သူကတော့50 gram ကိုမဲသုံးတယ်ပေါ့နော်ပြီးရင် baking soda ကလည်းဒါလက်ဖက်ရည်စွန်းတစ်ဝက်ကိုချိန်ထားပေးတယ်ပေါ့နော်ပြီးရင်ဒီ3ခုကတအုပ်စုပြီးရင်ဒီဘက်ကဟာကြတော့သူက coffee ဖြောရမှာမဟီတို့က coffee အတွက်ဆိုလို့ရှိရင်ရေနွေးဆူဆူပေါ့နော်ဒါခဏနေပြန်ဆူအောင်လုပ်မယ်ဒါကကြတော့100 ml ပေါ့နော်အဲ့ဒီကိုcoffee နဲ့ပြင်းကျင်တော့မဲကစပွဲစွန်းတစ်စွန်းနီးပါးလောက်ထည့်မယ်ပေါ့နော်ပြီးလို့ရှိရင်ဒါက chocolate semi sweet chocolate က45 gram ကိုမဲချိန်မယ် coffee ပူလာရင်ဒါကိုရောထည့်ပေးမယ်နော်နောက်အုပ်စုကကြတော့တကြားက140 gram custard sugar ကိုသုံးတယ်ပြီးရင်ကြက်ဥတစ်လုံးသူ့ကိုသူကတအုပ်စုပေါ့နော်ပြီးတော့နောက်အရေး ingredient အုပ်စုကကြတော့ဘာပါမလဲဆိုလို့ရှိရင် buttermilk ဆိုတာလေဒါကနို့ချင်ပေါ့နော်100 gram ကိုမဲချိန်ပြီးတော့သုံးပေးတယ်ပေါ့နော်ပြီးရင်နေဂျာစီလဲပါမယ်နေဂျာစီကကြတော့ဒါကကြတော့50 gram ပေါ့နော်စားလေးနည်းနည်းလေးပါမယ်ဒါဆိုရင်တော့စားလုပ်လို့ရပြီအခု oven ကိုမဲရီတို့180 degree fan ဖွင့်မထားဘဲနဲ့အပူစပေးထားမယ်ပေါ့နော်chocolate တွေပါထည့်လိုက်မယ်နော် chocolate ပျော်ပြီဆိုရင်ဒါကိုဘေးဖယ်ထားမယ်အခုကြက်ဥနဲ့တကြားနဲ့ကိုမှွေမယ်နော်ဒါကြက်ဥကမဲသုံးတဲ့ဟာက53 gram လောက်ရှိမယ်တကြား140 gram ကိုပါရောထည့်လိုက်မယ်တကြားနဲ့ကြက်ဥနဲ့ဒီလိုဖြစ်သွားပြီဆိုရင်မဲကြီးတို့ကခုနကပြောတဲ့နို့ဂျင်ကိုထည့်မယ်ဒီမှာလေနို့ဂျင်ကတကယ်လို့ဒါ buttermilk လို့ခေါ်ရပေါ့နော်အလွယ်တကူမရလို့ရှိရင်ရိုးရိုးနို့ကို lemon juice လက်ဖက်ရည်စွန်းတစ်စွန်းထည့်ပြီးတော့10မိနစ်လောက်ထားနည်းနည်းအချင်းပေါက်သွားရင်သုံးလို့ရပြီနော်စီခုနက sunflower 50 gram ကိုပါလာထည့်မယ်ပြီးရင်ခုနက coffee နဲ့ chocolate အရောကိုပါဒါထည့်ပေးမယ်ပေါ့နော်အရန်ပူတာမဖြစ်ရအောင်เนาะနည်းနည်းတော့နွေးနွေးလေးဆိုရတယ်ပြီးရင် self raising flour ဒါက140 gram self raising flour မရှိလို့ရှိရင်ရိုးရိုးဂျုံသို့မဟုတ်ကိတ်ဂျုံနဲ့ baking powder လက်ဖက်ရည်စွန်းတစ်စွန်းသုံးလို့ရတယ်เนาะဒါကိုကိုမုံ50 gram ဒါ baking soda လက်ဖက်ရည်စွန်းတစ်ဝက်ပေါ့เนาะအဲ့ဒါကိုဒီလိုလေးရောမှွေလိုက်မယ်စားလေးကိုပါနည်းနည်းထည့်ပေးလိုက်မယ်ပေါ့နော်စားကတော့နည်းနည်းလေးပဲ a pinch of salt ဆိုတာအဲ့လိုမျိုးပေါ့နော်လက်တစ်ဖြစ်စားလေးပေါ့ပြီးရင်ခုနကမဲကြီးတို့လှုပ်ထားတယ်ဒါကိုဒီထဲကိုလာမှွေပေးလိုက်ရင်ရပြီနော်ဘာမှလည်းမခက်ဘူးလောင်းထည့်ရင်လည်းနည်းနည်းသမအောင်မှွေသွားပေါ့နော်ဂျုံခဲလေးတွေမကြမ်းအောင်မဲရီတို့ကနည်းနည်းလေးဒါရောမှွေလိုက်ပြီးရင်တော့သမသွားရင်တော့သုံးလို့ရပြီပေါ့နော်
အဲ့ကဒါ Valentines ဆိုတော့နည်းနည်းလေး fun ဖြစ်အောင်ရောင်စုံခွက်ကလေးတွေသုံးထားတယ်ပေါ့နော်ကြိုက်တဲ့ခွက်ကိုသုံးလို့ရတယ်အခုဒါ ice cream scoop လေးနဲ့ယူပြီးတော့မုံစာဖုတ်ကြရမယ်နော်ဒီခွက်ကလေးတွေကိုထည့်ကြမယ်အဲ့တော့ ice cream scoop နဲ့မကြီးတို့ကဒီတစ်ဝက်လောက်ပေါ့နော်တစ်ဝက်တသားလေးဖြစ်အောင်လောက်ပဲတအားများရင်လည်းသူကအရန်ရှန်ထွက်တတ်တော့လေအဲ့လိုလေးလိုက်ဖြစ်ပေးမယ်နော်စုစုပေါင်းမကြီးကဒါ17ခွက်လောက်ရတယ်เนาะဒါကို180ဒီဂရီအပူပေးထားတဲ့အာဗန်မှာမကြီးတို့22မိနစ်လောက်သွားဖုတ်ကြမယ်เนาะ22မိနစ်လည်းပြည့်သွားပြီအချိန်လည်းစေ့သွားပြီပေါ့เนาะအခုမကြီးတို့ဒီမုံကလေးကိုစမ်းပြမယ်เนาะအခုဒါလေးတွေကိုမကြီးတို့ကလုံးဝအေးသွားအောင်ဒီလိုလေးစောင်းစောင်းလေးလုပ်ပြီးအေးခံကြမယ်ဒါမှမဟုတ်ရင်လည်းစင်ပေါ်မှာတင်ပြီးတော့အေးခံလို့ရတယ်เนาะဒါကိုလုံးဝအေးသွားပြီဆိုရင်တော့မကြီးတို့ cream နဲ့အပေါ်မှာလှလာဆင်လို့ရပြီเนาะအခုမကြီးတို့ cream လုပ်ကြမယ်เนาะဒါအတွက်ဆိုရင်မကြီးက whipping cream 150 gram ကိုလာချိန်ပေးလိုက်မယ်ဒီထဲကိုမှ custard sugar 30 gram ပေါ့เนาะမကြီးထည့်ပေးမယ်ပြီးရင်မကြီးက rose syrup ပါနည်းနည်းထည့်ပေးရ rose syrup ကဘာလဲဆိုလို့ရှိရင်ဒါကဟိုပါပေါ့ဖာလူဒါထဲမှာထည့်တဲ့ဟာပေါ့နော်ဒါကိုစပွဲစွန်းတစွန်းနီးပါးလောက်မကြီးလာထည့်တယ်ပေါ့နော်သူကပန်းရောင်လေးလှုပ်ချင်လို့မကြီးကဒီမှာပန်းရောင်လေးကိုနည်းနည်းလေးထပ်ဖြစ်ချင်လို့ဒါကတော့အယောင်မဲမကြီးထည့်တော့တယ်ဘာဖြစ်လို့လဲဆိုရင် rose syrup ကသူကဟိုအချိုရှိတော့တအားချိုမှာဆိုလို့ဒီလိုဆိုရင်ရသွားပြီเนาะ cream ကလေဒီလောက်အနေထားဆိုရင်ရပြီပေါ့เนาะကြည့်ရတာတော့နည်းနည်းလေးပျော်တယ်ဒါမဲ့ဒီနေ့ဆိုအတော်ပဲပေါ့เนาะဒါကိုမကြီးတို့ကအေးသွားတဲ့ကိတ်လေးတွေပေါ်မှာအလှဆင်ကြမယ်เนาะအခုမကြီးတို့က cream ဖြည့်ကြမယ်เนาะအဲ့ဒါဆိုရင်ဒီမှာသုံးတဲ့ tip က 1m ကိုသုံးတယ်ဒီ tip လေးကိုဒီမှာလာထိုးထည့်ပေးမယ်ဒီထဲကိုလာထည့်မယ်ပြီးရင်လက်ကလေးနဲ့ဖြစ်ဖြစ် dough scraper လေးနဲ့ဖြစ်ဖြစ်အသားလေးတွန်းပေးပြီးရင်เนาะမကြီးတို့ဒါကိတ်ပေါ်မှာအလှဆင်ဖို့အသင့်ဖြစ်သွားပြီเนาะမကြီးတို့အခုစပြီးတော့အလှဆင်ကြတော့မယ်เนาะဒါ 1m tip လေးနဲ့ပဲမကြီးကဟိုပါပေါ့ဒီလိုမျိုးအခွေလေးလဲသွားလို့ရတယ်ဒါမှမဟုတ်ရင်ခလဲကောင်ကလည်းသွားလို့ရတယ်အဲ့တော့အပြင်ကနေစဆွဲမယ်เนาะအခုအဲ့တော့မကြီးတို့ကဒီပေါ်မှာrose syrup ကလေးတွေကို pipette ကလေးတွေနဲ့တင်ကြမယ်ပေါ့နော်ဒါလေးတွေက syrup စုပ်ဖို့ pipette ကလေးလိုပဲသူတို့ခေါ်တာပေါ့နော်ဒါအသေးပုံလေးနဲ့အဲ့တော့မကြီးတို့က rose syrup ကိုဒီတိုင်းလာပြီးတော့ဒီထဲကိုစုပ်လိုက်မယ်နော်လုံးဝညှစ်လိုက်လေးတွေကုန်းကုန်းအောင်ညှစ်လိုက်ပြီးတော့ပြန်လှုပ်လိုက်အဲ့ဆိုရင်တွေ့လားဒီလိုလေးတွေအဲ့ဒါကိုမကြီးတို့ကဒီကိတ်ပေါ်မှာဒီလိုလေးစိုက်ကြမယ်နော်ဒါမျိုးလေးပေါ့ကဲဒါဆိုရင်တော့ကျန်တဲ့ဟာလေးတွေကိုလည်းဒီတိုင်းပဲဆက်ပြီးတော့အလှဆင်သွားကြတော့မယ်နော်အခုဆိုရင်မကြီးတို့ရဲ့ cupcake လုံနည်းလေးပြီးသွားပြီเนาะမြင်တဲ့အတိုင်းပဲလောက်ရလဲဘာမှလည်းမခက်ဘူးပစ္စည်းလေးတွေကိုရောထည့်ပြီးတော့ cream လေးနဲ့ decoration လုပ်လိုက်ရင်ပြီးသွားပြီဒီလိုမျိုးလွယ်ကူကူလေးမှုလို့အားလုံးပဲသဘောကျမယ်လို့မကြီးမျှော်လင့်ပါတယ်မကြီးတို့နောက်မှပြန်ဆုံကြမယ်เนาะ